အလုံးမင်္ဂလာပါဒီမနေ့မှာဘုရားသခင်ရဲ့ပညာချက်ကိုနာခံပါဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အနေနဲ့အားပေးတိုက်တွန်းလိုပါတယ်ကျွန်တော်ဘုရားသခင်နှုတ်ကပတ်တော်ကျမ်းစာကိုအတူတူကဖတ်ပြီးတော့ဒီနေ့မှာကျွန်တော်အာယုံပြုရမယ့်ကျမ်းချက်ကိုကြည့်ရအောင်တရားဟောရာကျမ်းအခန်း17အငယ်26ဝါနေ28အတူတူဖတ်ရအောင်ယနေ့ကောင်းကြီးပေးခြင်းနဲ့ကြိမ်ချင်းတည်ဟူသောဤနှစ်ပါးကိုသင်တို့ရှင့်မှငါထား၏ယနေ့ငါဆင့်ဆိုသောသင်တို့ဖျားသခင်ထာဝရဖျား၏ပညာတော်တို့ကိုနားထောင်လျက်မူကားကောင်းကြီးပေးခြင်းအင်းနဲ့မှာသင်တို့အနေနဲ့ဖျားရဲ့ပညာတော်ကိုပညာချက်ကိုနားထောင်ခြင်းအားဖြင့်ဖျားကကောင်းကြီးမင်္ဂလာချပေးမယ်လို့ပြောထားပါတယ်အဲ့တော့ကြောင့်နာတော်တရှင်အားလုံးဖျား၏စကားကိုနားထောင်ခြင်းအားဖြင့်ဖျားရဲ့ကောင်းကြီးမင်္ဂလာအပြားပြားခံစားနိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့လိုက်ပါတယ်ဖခင်ကျွန်တော်ကိုချစ်တဲ့ချစ်ချင်းမေတ္တာဟာမပြောင်းလဲပါဘူးကျွန်တော်ဘောအသက်တာမှာတခါတလေဘယ်မုံတိုင်းအခက်ခဲအများကြီးကြုံရပေမဲ့ဖခင်အနေနဲ့ကျွန်တော်ကိုလမ်းပြပြီးတော့ဥဆောင်ပါတယ်ကျွန်တော်ဘောမှာတော့ကောင်းတဲ့နေ့ရှိသလိုဆိုးတဲ့နေ့ရှိတတ်ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဝမ်းသာစေကောင်းတာတော့ဖခင်ကတော့အမြဲမပြောင်းပါလဲပါဘူးကျွန်တော်ကိုကိုွယ်တဲ့ဖရာဟာမနစ်ယနစ်မနစ်ဖန်နဲ့နောင်ကာလအမြဲမပြောင်းလဲတဲ့ဖရာဖြစ်ပါတယ်ကျွန်တော်ကိုအမြဲချစ်တဲ့ဖရာဖြစ်ပါတယ်အဲ့ဒါကြောင့်တခါတလေကျွန်တော်အသက်တာမှာဖရာကကျွန်တော်ကိုဒီလောက်ချစ်ရတာနဲ့ပါကြောင့်အခက်ခဲတွေဒုက္ခတွေပြဿနာတွေကြုံတွေ့ရလဲဆိုတာကျွန်တော်လေ့လာတဲ့အခါမှာကျွန်တော်အနေနဲ့ဖရာကိုမိခိုးတဲ့တဲ့လောက်မမိခိုးဘူးအာကိုတဲ့တဲ့လောက်မအာကိုလို့ဖြစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဖခင်အနေနဲ့ကျွန်တော်ရဲ့စိတ်နှလုံးအလိုဆန္ဒအလုံးပြည့်ဝစေဖို့ဆန္ဒရှိတယ်။ဒါပေမဲ့ဘဝမှာကျွန်တော်ရဲ့ဒီရွေးချယ်မှုမာယွန်းသောရွေးချယ်မှုကြောင့်ဘဝမှာကျွန်တော်အခက်အခဲတွေဒုက္ခတွေပြဿနာတွေကြုံရတာအများကြီးရှိပါတယ်။ဥပမာတစ်ခုပြောရမယ်ဆိုရင်ကျွန်တော်ကောင်းသောအစားအစာဆိုတာကိုခန္ဓာအတွက်ကောင်းတယ်ဒါပေမဲ့ကျွန်တော်အလွန်ကျူးစားလိုက်တဲ့ခါမှာကိုခန္ဓာအတွက်ဒုက္ခရောက်သလိုပဲကျွန်တော်ဘဝမှာလည်းကျွန်တော်အနေနဲ့ကျွန်တော်ရဲ့ရွေးချယ်မှုပေါ်မူတည်ပြီးတော့ကျွန်တော်ဘဝကောင်းစားရေးကျွန်တော်ဘဝရဲ့ဒုက္ခရောက်ရေးဆိုတာအဲ့ဒီမှာတွေ့ရပါတယ်ကျွန်တော်အနေနဲ့ကောင်းတဲ့မိတ်ဆွေများနဲ့ပေါင်းဖော်တဲ့ခါမှာကျွန်တော်ဘဝအတွဲဆုလတ်လို့ဖြစ်သလိုကျွန်တော်မကောင်းတဲ့မိတ်ဆွေများနဲ့ပေါင်းတင်တဲ့အခါမှာလည်းကျွန်တော်ဘဝမှာအခက်ခဲဒုက္ခတွေရရှိနိုင်တယ်ဆိုတာတွေ့ရပါတယ်ကျွန်တော်ကောင်းတဲ့အလုပ်ကိုရရှိတဲ့အခါမှာကျွန်တော်ကျေနပ်တယ်လို့တခါတလေမှာကျွန်တော်အနေနဲ့လှုပ်ဖို့ကင်ဖက်များနဲ့အပြန်အဆိုင်လို့သဘောထားလိုက်တဲ့အခါမှာငါသူ့ထက်အရင်လေကထက်အပေါ်မှာရောက်မယ်ဆိုတဲ့သဘောမျိုးရှိလိုက်တဲ့အခါမှာနောက်ဆုံးကျတော့စိတ်ဖိစီးမှုနော်နောက်ဆုံးကျတော့အလုပ်ထုတ်ခံရခြင်းနဲ့တောင်အဆုံးတတ်နိုင်တယ်ဆိုတာကျွန်တော်အနေနဲ့တွေးရှိနိုင်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ငွေချင်းနဲ့ဒီကျွန်တော်တကယ်စိတ်ရင်းနဲ့တယောက်နဲ့တယောက်စကားပြောတာဟာကျွန်တော်အတွက်အင်မတန်မှကောင်းတဲ့ဆုလက်ဆောင်ဖြစ်ပေမဲ့နော်သူတို့ဘာကိုငွေချင်းတွေနဲ့အတင်းပြောချင်းမဟုတ်ရင်ကျွန်တော်တတိမထားမိတဲ့အပြောဆိုမားတာတစ်ခုကြောင့်နော်သူတို့ဘာအတွက်ဘဝတစ်ခုလုံးကျွန်တော်ရဲ့အပြောဆိုကြောင့်နာကျင်ချင်းခံစားနိုင်တယ်ဆိုတာတွေ့ရပါတယ်ကျွန်တော်အနေနဲ့အင်မတန်မှကံကောင်းတာဖရာအနေနဲ့ကျွန်တော်ကိုဘယ်တော့မှတယောက်တည်းကျွန်တော်ကိုအထီးကျန်မထားခဲ့ဘူးဆိုတာတွေ့ရတယ်ကျွန်တော်အသက်တာမှာနော်ရည်ရွယ်ချက်ပန်းတိုင်မရှိဘဲနဲ့တယောက်တည်းရှောက်လန်းဖို့ကိုလည်းဖရာအနေနဲ့ကျွန်တော်ကိုခွင့်မပေးဘူးကျွန်တော်ကိုတယောက်တည်းစွန့်မပစ်ဘူးဆိုတာဝမ်းသာစွာတွေ့ရတယ်ကျွန်တော်ကိုရှေ့ဆောင်တယ်ကျွန်တော်ကိုလမ်းပြတယ်ဆိုတာတွေ့ရတယ်အဲ့အတွက်ကြောင့်ကျွန်တော်ဆူတောင်းတဲ့အခါမှာဖရာသခင်ကျွန်တော်စိတ်နှလုံးထဲမှာအသက်ရှင်ဖို့ဆူတောင်းလိုက်တာနဲ့ဖရာသခင်ကကျွန်တော်စိတ်နှလုံးထဲမှာရှိပြီးတော့ကျွန်တော်အသက်တာအားလုံးဟာပြောင်းလဲသွားတယ်ဆိုတာကျွန်တော်တွေ့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဆုတောင်းခြင်းနဲ့ဖရာသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ကျမ်းစာဖတ်ခြင်းအားဖြင့်ကျွန်တော်အနေနဲ့ကျွန်တော်ရှစ်မှာဘာမှမမြင်ရပေမဲ့ရဲရဲတင်းတင်းကျွန်တော်ရှစ်တို့ခြိတက်ပြီးတော့အသက်ရှင်ဖို့
အရေးကြီးပါတယ်ဖရာကိုအထူးသဖြင့်တားတော်ယေရှုကိုအကျွမ်းမဲ့ယုံကြည်ခြင်းဟာကျွန်တော်တို့အသက်တာမှာသူဟာကျွန်တော်တို့ရဲ့လမ်းပြဖြစ်တယ်ဆိုတာယုံကြည်လိုက်တဲ့အခါမှာသူ့ရဲ့ဆောင်းရှောက်မှုကြောင့်ကျွန်တော်တို့ရဲ့အသက်တာဟာလုံခြုံတယ်စိတ်ချတယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာဖရာကိုအကျွမ်းမဲ့ယုံကြည်မယ်ဖရာကိုအားကိုးမယ်ဖရာစကားရဲ့ ဖျားစကားကိုနားထောင်ခြင်းအပြင်ကျွန်တော်တို့ဘုရားမှာကောင်းကြီးမင်္ဂလာခံစားပြီးတော့ကျွန်တော်တို့အနေနဲ့ပန်းတိုင်ထိအောင်မြင်စွာရှောက်လန်းနိုင်ဖို့ဖျားကောင်းကြီးချပေးပါစေ။ဆုတောင်းရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရောရှင်အဖ။အင်းနှင့်တွင်ကျွန်တော်တို့ဒီကိုရောရှင်ဒီကျွန်တော်တို့အားထာဝရချစ်ခြင်းအပြင်ချစ်တော်ကြောင့်ယေရှုတင်ပါ၏။ကိုရောရှင်ဒီလည်းယနေ့မနေ့ဒီနေ့ ထာဝရမပြောင်းလဲတော့ဖရာဖြစ်ပါ၏ယေရှုတင်ပါ၏ထို့အတွက်ကြောင့်ဤနှစ်တွင်ကျွန်တော်တို့ဒီကိုရောရှင်အားမိမိအသက်တာကိုနှစ်တိုင်းဆက်ကပ်ပြီးကိုရောရှင်၏လမ်းပြမှုနောက်၌လိုက်လျှောက်ခြင်းအဖြစ်ကိုရောရှင်၏စကားကိုနားထောင်ခြင်းအဖြစ်ဘဝ၌အောင်မြင်ပြီးဘဝ၌ကောင်းခြင်းမင်္ဂလာအမြဲခံစားနိုင်သောသာသမီးဖြစ်နိုင်ဖို့ရန်ကျွန်တော်အားလုံးကိုကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်အားဖြင့်